အဲ့ဒီမှာဤသူပိုင်တဲ့အာဏာကိုစိုးထွေးရဲ့သားသမီးတွေနေဝင်းရဲ့မိတွေနေဝင်းမျိုးမစစ်ဘူးလေမိမပဲတရားဝင်9ယောက်တရားမဝင်က15ယောက်လောက်ရှိတယ်အားလုံးစုစုပေါင်းရဲ့အယောက်20လောက်ရှိတယ်ဘယ်ဥကပေါက်ပြီးဘလို့မွေးလာတဲ့ကောင်းနေမှန်းကိုမသိဘူးအဲ့ဒီနေဝင်းမိတွေကအဲ့ဒီစိုးထွေးရဲ့သားသမီးတွေဘေးရောက်လာတဲ့သားသမီးတွေနေဝင်းရဲ့မိတွေမျိုးမစစ်မိတွေမြစ်တွေကအာနာကိုအလွဲသုံးစားလှုပ်ပြီးတော့ပေါက်ပန်း40ဒီမဟုတ်တဲ့နေရာဒီမှာအသုံးချနေကြတယ်အဲ့ဒါဘဘုံတို့ပြည်သူတွေကဥပဒေနဲ့ဥပဒေဘောင်တွင်းကဘလို့ပြောပိုင်ခွင့်ရှိလဲဆိုရင်1948ခုနှစ်စက်တင်ဘာလ22ရက်နေ့ပြည်တော်စုလွတ်တော်မှာအတည်ပြုခဲ့တဲ့လွတ်လပ်ရေးကြေညာစာရန်ပုံမှန်နံပါတ်4မှာပုံမှန်နံပါတ်4မှာမင်းတို့အခုအလုံးလုံးနေတာကာကွယ်ရေးဝင်ကြီးပဲဖြစ်ဖြစ်ကာကွယ်ရေးဦးစီးချုပ်ပဲဖြစ်ဖြစ်တမ္မရာပဲဖြစ်ဖြစ်ဝင်စီးချုပ်ပဲဖြစ်ဖြစ်ပြည်တိုင်းဝင်ကြီးပဲဖြစ်ဖြစ်ပြည်သူကမင်းတို့ကိုခဏငှားထားတာနော်တကယ်တော့သူတို့တွေကလေပြည်သူတွေရဲ့အလုံးသမားတွေပြည်သူတွေရဲ့အလုတ်သမားတွေပြည်သူတွေရဲ့ဝန်ထမ်းတွေပြည်သူကအရှင်သခင်ပြည်သူကအလုတ်ရှင်ဘာဖြစ်လို့လဲဆိုတော့သူတို့ကပြည်သူရဲ့ဝန်ကိုထမ်းကျင်ပါတယ်ပြည်သူရဲ့ပြည်သူအတွက်အလုတ်လုပ်ပေးကျင်ပါတယ်လို့သူတို့ပြောလို့ပြည်သူကဝင်ကြီးချုပ်အာဏာကိုခဏအပ်ထားတာတမရအာဏာကိုခဏအပ်ထားတာပြည်ထရေးအာဏာကိုခဏအပ်ထားတာသူတို့ကပြည်သူတွေရဲ့အလုတ်သမားတွေပြည်သူတွေရဲ့ဝန်ထမ်းတွေဆိုတော့ဖဖို့တို့ပြည်သူတွေကအဲ့ဒီပြည်ထရေးဝန်ကြီးစိုးထွတ်တို့မင်းအွန်လိုင်းတို့ဘယ်လိုပြောရမလဲဆိုရင်အေးမင်းတို့ကပြည်သူတွေရဲ့အလုတ်သမားတွေငါတို့အလုတ်ကိုလုပ်ပေးမယ်ဆိုလို့မင်းတို့ကိုပြည်သူကအာဏာခဏအပ်ထားတာအဲ့ဒါကိုမင်းတို့ကထင်ရမြင်ရရှောက်မလို့နဲ့အချိန်မရွေးမင်းတို့လက်ထဲကအာဏာကိုပြည်သူပြန်သိမ်းလို့ရတယ်ဒါဘုရားအောင်ဆက်ပြည်တော်စုလွတ်တော်မှာအတည်ပြုခဲ့တဲ့လွတ်လပ်ရေးကြေညာစာရန်ပုံမှန်နံပါတ်4မှာကိုပါတယ်ပုံမှန်နံပါတ်4မှာကိုပါတယ်မင်းတို့အတော့မကြဘူးဆိုရင်အချိန်မရွေးပြည်သူရဲ့အာဏာကိုပြည်သူကပြန်သိမ်းမှာနော်မင်းတို့ဘာမှတ်နေလဲပြည်သူရဲ့အာဏာကိုပြည်သူပြန်သိမ်းပြန်ပါဗျမင်းတို့ကဝန်ထမ်းနေဗျအမဝင်ကြီးချုပ်ယာတူကြီးနဲ့ပြည်ထရေးယာတူကြီးနဲ့ကာကွယ်ရေးဦးစီးချုပ်ယာတူကြီးနဲ့မြောက်ကြွမြောက်ကြွလုံမနေနဲ့ပြည်သူကိုမစော်ကားနဲ့အဲ့ဒါမင်းတို့ပြည်သူကချက်ချင်းပြန်သိမ်းပြန်ပါဗျအဲ့ဒီလိုပြောလို့ရအောင်ဘုကျော်အောင်ဆန်းကအဲ့ဒီလွတ်လပ်ရေးကြေညာစာရန်ပုံမှန်နံပါတ်4မှာအဲ့ဒီလိုရေးဆွဲခဲ့တာအတည်ပြုခဲ့တာအခုတော့ပြည်သူရဲ့အာဏာကိုအတင်းအဓမ္မမတရားဗိုလ်ချုပ်အနိုင်ကျင့်ပြီးတော့တိမ့်ပိုင်ပြီးတော့သူတို့အာဏာလုံနေတာပြောင်းပြန်ဖြစ်မနေဘူးလားပြည်သူရဲ့အာဏာနဲ့ပြည်သူကိုအနိုင်ကျင့်ဗိုလ်ချုပ်နေတာပြောင်းပြန်ကြီးဖြစ်မနေဘူးလားဗိုလ်ချုပ်အောင်ဆန်းတမလွန်ဘဝကနေစိတ်ဖြောက်ပါမလားဗိုလ်ချုပ်အောင်ဆန်းတမလွန်ဘဝကနေစိတ်ဖြောက်ပါမလားစဉ်းစားကြည့်ကြအဲ့ဒါကိုဗိုလ်ချုပ်စကားနားမထောင်နဲ့အာဏာရှင်တွေကဇူလိုင်19ရက်ရောက်တိုင်းဗိုလ်ချုပ်ဆန်းကိုအရှက်မရှိပဲတွားပြီးအလေးပြုကြတယ်တကယ်စဉ်းစားကြည့်လေဗိုလ်ချုပ်ဆန်းကိုတန်ဖိုးမထားဗိုလ်ချုပ်ဆန်းရေးမှတ်ခဲ့တဲ့တိုင်းပြုပြည်ပြုဥပဒေတွေကိုမလိုက်နာတန်ဖိုးမထားဘဲနဲ့ဗိုလ်ချုပ်ဆန်းကိုကြတော့တစ်နှစ်တခါအလေးတော်တွားပြုဘယ်လိုအဆက်တရားမျိုးတွေနဲ့ဘလို့အဆက်သိက္ခာမဲ့စွာနဲ့မျက်နှာပြောင်တိုက်နေလဲဆိုတာကတော့ပေါ့ပေါ့တို့လုံးဝမတွေးတော့မတွေးတတ်ဘူးပေါ့နောက်တစ်ခုကပေါ့ပေါ့တို့အဲ့ဒီလွတ်လပ်ရေးကြေညာစာရန်ပုံမှနံပါတ်3မှာလွတ်လပ်ရေးကြေညာစာရန်ပုံမှနံပါတ်3မှာနိုင်ငံတော်အာဏာဟာ
နိုင်ငံသားများထဲမှာပဲတည်တယ်တဲ့အဲ့ဒီလွတ်လပ်ရေးကြေညာစရဲနံပါတ်3ပါဒိုက်ကတော်အာနာနိုင်ငံသားများထဲမှာပဲတည်တယ်တဲ့သူကဘာကိုပြောချင်တာလဲဆိုတော့နိုင်ငံတော်ရဲ့အာနာနိုင်ငံတော်ရဲ့မူရင်းပိုင်ရှင်ကနိုင်ငံသားတွေဖြစ်တယ်အခုဖမုံပေးထားတဲ့ခေါင်းစဉ်ကအဲ့ဒါပဲဖမုံအခုပေးထားတဲ့ခေါင်းစဉ်ဟာအဲ့ဒီလွတ်လပ်ရေးကြေညာစာတမ်းရဲ့ပုံမှန်နံပါတ်3ကရေးဆွဲချမှတ်ခဲ့တဲ့ဥပဒေရဲ့ခေါင်းစဉ်ပဲနိုင်ငံတော်အာဏာကိုဘယ်သူပိုင်တယ်လဲနိုင်ငံတော်အာဏာရဲ့တကက်မူရင်းပိုင်ရှင်တွေကဘယ်သူလဲဆိုရင်ဖမုံတို့ပြည်သူတွေပဲပြည်သူတွေပဲအဲ့ဒါဗိုလ်ချုပ်အောင်ဆန်းချမှတ်ခဲ့တဲ့1948ခုနှစ်ပြည်ထောင်စုလွှတ်တော်မှာအတည်ပြုခဲ့တဲ့လွတ်လပ်ရေးကြေညာစာတမ်းရဲ့ဥပဒေပုံမှနံပါတ်3ပါကိုတရားဝင်အတည်ပြုခဲ့ကြတာဖြစ်တယ်တရားဝင်အတည်ပြုခဲ့ကြတာဖြစ်တယ်နိုင်ငံတော်အာဏာပြည်သူတွေရဲ့အာဏာပဲဖြစ်တယ်ပြည်သူတွေပိုင်တဲ့အာဏာဖြစ်တယ်နိုင်ငံတော်အာဏာရဲ့တကက်အရှင်သခင်နေဟာပြည်သူတွေပဲဖြစ်တယ်နိုင်ငံတော်ရဲ့တကက်မူရင်းပိုင်ရှင်နေဟာပြည်သူတွေပဲဖြစ်ပါတယ်လို့အတိအကျကိုရေးသားထားတာဖို့ဖို့တို့တွေ့ရတယ်ပထမမြန်မာနိုင်ငံတော်မင်းနေတပ်ဦးစံပိုင်းစနစ်နဲ့အုပ်ချုပ်ခဲ့တယ်ဖဖို့တို့အဲ့ဒီအာဏာကိုဘသူပိုင်ခဲ့လဲမင်းနေကပဲတစ်ချက်လို့အမိတ်နဲ့ဆုံးဖြတ်ကြတယ်လीဖဖို့တို့ပြည်သူတွေပါတာတီဘောမင်းပါတော်မူတယ်ဖမုတ်တဇက်မကိုဝမ်းမနေဘူးတဇက်မကိုမတနာဘူးသူ့ဘာသူပါတော်မူမကလို့သိပဲသိသိဘာဖြစ်လို့လဲတန်ဦးစံပိုင်တစ်ချက်လို့အမိတ်တွေနဲ့အာဏာရှင်စနစ်တွေအုပ်ချုပ်တဲ့မင်းနေမြတ်ဘာပြေကိုဘာကောင်းညိုပြုလို့ဘာကိုတနာစရာရှိမှာစင်သာကြီးဧကလိလက်ထဲပါတာတော့မှစောနောက်ကြလွန်းတယ်လို့တော့ပြောလို့ရသေးတယ်နောက်ကြလွန်းတယ်လို့တော့ပြောလို့ရတယ်အဲ့ဒီမင်းနေအုပ်ချုပ်ခဲ့တဲ့တပ်ဦးစံပိုင်းတစ်ချက်လို့အမိတ်တွေနဲ့အုပ်ချုပ်ခဲ့တာတေးဆိုသေးရှင်ဆိုရှင်တေးဆိုသေးရှင်ဆိုရှင်ဘယ်နေရာမှကောင်းကျိုးမပြုဘူးတိုင်းပြည်ကိုဒါကြောင့်ပထမမြန်မာနိုင်ငံတော်မှာတပ်ဦးစံပိုင်းမင်းနေရအာဏာရှင်စနစ်နဲ့မြန်မာနိုင်ငံကိုအုပ်ချုပ်ခဲ့တယ်မြန်မာနိုင်ငံရဲ့တကက်မူရင်းပိုင်ရှင်တွေကပြည်သူတွေမြေမူရင်းပိုင်ရှင်ဖြစ်တဲ့ပြည်သူတွေကမွဲချဆုပ်ပြတ်တက်နေတယ်အသက်ခံနေရတယ်အကျဉ်းချခံရတယ်တကယ်အဲ့ဒီမင်းနေဟာကောင်းစားတယ်ကောင်းကောင်းနေတယ်ကောင်းကောင်းစားတယ်တစ်ချက်လို့အမိတ်တွေနဲ့လှုပ်ချင်တယ်လို့လှုပ်တယ်တကအင်္ဂလိပ်အုပ်ချုပ်တယ်ဖမုံတို့ပြည်သူတွေပိုင်တဲ့အာဏာကိုအင်္ဂလိပ်ကသူ့ပိုင်တယ်ဆိုပြီးတော့နှစ်ပေါင်း100လောက်မြန်မာနိုင်ငံမှာအုပ်ချုပ်သွားတယ်အင်္ဂလိပ်လက်ထက်ဒုတိယမြန်မာနိုင်ငံတော်မှာလည်းဖမုံတို့ရဲ့တကယ်မူရင်းအာဏာပိုင်ရှင်တွေကတကယ်မူရင်းအာဏာရှင်ပိုင်ရှင်တွေကဘာမှမရခဲ့ဘူးအင်္ဂလိပ်ပိုင်ခဲ့တယ်ပေါ့တော့နောက်တတိယမြန်မာနိုင်ငံတော်ဗိုလ်ချုပ်အောင်ဆန်းဟာအင်္ဂလိပ်လက်ထက်ကနေပြီးတော့တကယ်မူရင်းပိုင်ရှင်တွေဖြစ်တဲ့မြန်မာပြည်သူတွေရဲ့လက်ထက်ကိုမြန်မာပြည်သူတွေရဲ့အာဏာကိုရအောင်ယူပြီးလွှဲပြောင်းပေးလိုက်တယ်အဲ့ဒီချိန်မှာ1948မှာဥနုနဲ့ရှမ်းတိုင်းရင်းသားဆက်ရွှေတိုက်အုပ်ချုပ်တယ်ဥပါစွေအုပ်ချုပ်တယ်ကရင်တိုင်းရင်းသားအုပ်ချုပ်တယ်ဗိုလ်ချုပ်ကြီးစမစ်တွန်းကာကွယ်ရေးဦးစီးချုပ်အနေနဲ့အုပ်ချုပ်တယ်
Ari tadiya miama nangan do lila ube. Take it. Pirang su tamara miama nangan do. Padre democracy sisik kanza gayara. Ara sanane sadong nila ube shira. Omono tangoya laser konga neve sadwamala, laser shiga neve sadwamala. Laser konga sadway. Miama nanga yet. Democracy sisika sadong ne. Laser shigan is sad way, democracy sisia, send a nip by shige. Arane tadia, Yamananga and all. Nigon choked why. Tadia, Yamananga no nigon choked why. Amandeari, tea doare, Yamananga, chowte yaw doare. Arilone, anajin sane. Sadodam, Yamananga go, tea tell me, oh chote, but loud down jado a less way. နှစ်ထောင်နဲ့၁၆ခုနှစ်တိကြာသွားတယ်အဲ့ဒီ၂၀၁၆ခုနှစ်မှာပြည်သူကအယ်အယ်ဒီအစိုးရကိုအာဏာတွေပုံပြီးအပ်လိုက်တယ်၂၀၂၁မှာအာဏာပြန်သိမ်းခံရတယ်ဘုံဘုံတို့မြန်မာနိုင်ငံကခေတ်အဆက်ဆက်တန်တရားအဆက်ဆက်ဒီမိုကရေစီကိုအလွန်အင်မတန်မှပြည်သူတွေကစာလောင်မုတ်သိမ်နေကြတယ် ဒီမိုကရေစီနဲ့ဝေးကွာနေကြတယ်ဒီမိုကရေစီအရာနည်းနည်းလေးပဲခံစားဘူးခဲ့ကြတယ်ဆိုကြပါစို့ဥပမာပေးရင်ပြင်သစ်ကထုတ်တဲ့တန်မိုးကြီးတဲ့စိန်ဝိုင်းပေါ့တလုံးကိုသိန်း800သိန်း100လောက်တန်တယ်ဘုံဘုံတို့မြန်မာနိုင်ငံပြည်သူပြည်သားတွေအလွန်တောက်ဖူးတဲ့လူအများကြီးမရှိပါဘူး တကြိမ်တစ်ခါလောက်တောက်ဖူးမှာပေါ့လူတယောက်ကိုတငုံလောက်တောက်ဖူးတယ်ပဲထားဒီမိုကရေစီဆိုတာလဲအဲ့ဒီလိုပဲဘုံဘုံတို့မြန်မာနိုင်ငံမှာဒီမိုကရေစီဆိုတာတိတ်တန်မိုးကြီးတယ်နည်းနည်းလေးပဲရခဲ့တယ်အချိန်ခဏလေးတစ်ခုအတွင်းမှာပဲအဲ့ဒီဒီမိုကရေစီဟာသေဆုံးသွားခဲ့တယ်ပျောက်ဆုံးသွားခဲ့တယ်တတိယမြန်မာနိုင်ငံတော်မှာခဏရဘူးတယ် အခုစတုတ္ထမြန်မာနိုင်ငံမှာခဏရဘူးတယ်ဘလောက်လဲဆိုငါးနှစ်2019ခုကနေပြီးတော့2026ခုနှစ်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 ကန
ကိုယ်တော်ပဲတောက်ခုကြတယ်အခုဖဖို့တို့ဆိုလို့ချင်းမွေးလာတဲ့ကအာနာရှင်စနစ်မှာမွေးလာတာဒါဖဖို့တို့အသက်ရွယ်ဆိုရင်အာနာရှင်အောက်မှာဖြတ်တန်းခဲ့ရတာအာနာရှင်အောက်မှာကြီးပြင်းခဲ့ရတာအသက်80လောက်ထိကိုဒါအာနာရှင်စနစ်အောက်မှာကြီးပြင်းခဲ့ရတာအသက်80လောက်ထိ ဒီမိုကရေစီကိုရတာဘယ်လောက်ပဲကြာ9နှစ်9နှစ်အသက်80ကျော်အဖိုးတွေအဖွားတွေလည်း9နှစ်ပဲသူတို့ဒီမိုကရေစီကိုရဘူးတဲ့အသက်36ခုနှစ်နီးနီးကက်ကက်မှာမွေးဖွားတဲ့ပြည်သူတွေလည်းပဲ9နှစ်ပဲသူတို့ရဘူးတဲ့ဒါကြောင့်ဖော်မုန်းတို့လူတယောက် အသက်80ရှိတဲ့အဖိုးအဖွားကတည်းကယနေ့အသက်6နှစ်ရှိတဲ့ကလေးအထိဒီမိုကရေစီကို9နှစ်ပဲရဘူးကြပါတယ်အများကြီးမရဘူးပါအရန်ကိုဘုံဘုံတို့မြန်မာပြည်သူတွေဒီမိုကရေစီကိုစာလောင်မှုတိုက်ခဲ့ရတယ်အာဏာရှင်စနစ်တည်းကြီးပဲအုတ်ချုပ်အုတ်ချုပ်ခဲ့ကြတယ်ဘုံကျောင်းကရေးဆွဲခဲ့တဲ့လွတ်တော်မှာ ပြည်သူ့ရဲ့အာဏာကိုပြည်သူကပဲပိုင်တယ်ပြည်သူ့ရဲ့အာဏာဟာနိုင်ငံတော်ရဲ့အာဏာဟာတကယ့်မူရင်းပိုင်ရှင်တွေကပြည်သူတွေပဲလို့ဗိုလ်ချုပ်အောင်ဆန်းကိုယ်တိုင်ပြည်သူကိုအင်္ဂလိပ်လက်ထက်ကနေခက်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 နဲ့ယူပြီးပြည်သူကိုအမွေပေးခဲ့တာ